ကိုကလုံနေတဲ့လုံတကူမှာပေါင်ဝင်းကျင်ထိုးနေတဲ့တိုက်ခိုက်တဲ့ဝေဖန်အဲ့ဒီပေါ်မှာစိတ်ကန်စားချက်ထားသိငယ်မှအားငယ်မတယောက်တည်းကြီးရချက်ဖြစ်เสียလို့လားအဲ့ဒီပေါင်ဝင်းကျင်နဲ့အတိုင်းဝိုင်းအောက်ဆီဂျင်တွေမဟုတ်ဘူးလေသူတို့မရှိလေမင်းနှာခေါင်းပေါက်ကြီးနဲ့အသက်ရှူလို့ရတယ်သူတို့တိုက်ခိုက်ဝေဖန်တဲ့စကားကိုမင်းရဲ့ခွန်အားဖြင့်ပြောင်းပြီးသုံးလောကမှာဘာကုန်းအခေယငါးခုဘယ်တော့မှမမေ့နဲ့မိဘမမေ့နဲ့ဖယားမမေ့နဲ့ဘဝင်မမြင့်နဲ့ဘဝမမေ့နဲ့ဗယံမတာမပြောမင်းသူတခြားသူတွေနဲ့မင်းကိုမင်းလိုက်ပြီးရှင်းပြနေတယ်မလို့မင်းကိုမင်းနဲ့ပြန်ပြီးရှင်းပြမနေ့ကမင်းနဲ့ဒီနေ့မင်းဘယ်လိုကအလေးပို့တာလဲမင်းကမနေ့ကထက်ဒီနေ့ပိုကောင်းအောင်လုပ်အောင်အဲ့တော့ဒီနေ့ထက်မနေ့ကပိုကောင်းနေသူများခိုင်နဲ့လိုက်ရှင်းပြနေတယ်မလို့မင်းကိုမင်းနဲ့ပြန်ပြီးရှင်းတယ်အဲ့တော့စိတ်တက်ကြနေတယ်မလို့အားငယ်နေတယ်မလို့ခုနကပြောသလိုပဲပေါင်ဝင်းကျင်နဲ့အတိုင်းဝိုင်းအောက်ဆီဂျင်နေမဟုတ်ဘူးသူတို့မရှိလေမင်းနှာခေါင်းဘောကအသက်ရှိလေโอเค